ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်ရာစုလပြည့်ကျော်6ရက်2023ခုနှစ်ဇန်နဝါရီလ17ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဒဝေခိုင်ဤမွေးနေ့တရားလူဦးအောင်အောင်ဒေါ်လှလှဝေဂရိတ်စိန်မိသားစုမြိတ်မြို့နေဦးကျောက်စိန်ဒေါ်အင်ပိုဟုတ်တယ်ဂရင်းကျိတ်မိသားစုမန္တလေးမြို့နေဦးအမ်မောင်ဒေါ်ချယ်ရီတမီမိုက်ရီတပ်ပိုင်မြေမရှင်တန်လမင်းမောင်ခန့်မင်းကြီးအလားကုံရောင်းဝယ်ရမိသားစုဦးအောင်တင်ဒေါ်တင်ဝင်းညီမဒေါ်ခင်ဝင်းတမီမတ်တင်မာဝင်းမြေမောင်ဖုံးတော်စင်မိသားစုတို့မှစုပေါင်းဆင်ရင်ကျင့်ပတ်ပြုလို့အပ်သောအွန်လိုင်းဓမ္မတွင်နဲ့ဆက်တင်ရေးကျေးဇူးတော်ရှင်ဘာမောက်ခကျိုဆရာတော်ဖရာကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖရာကြီးတော်ခြေတော်သို့ဥခိုက်၍ယုတ်သေးစွာရှောက်တာအပ်ပါသည်ဖရာထောင်384ခုနှစ်ပြတ်တူလာပြီကျော်6ရက်2023ခုနှစ်ဇန်နဝါရီလ17ရက်ပုရုနေ့၌အွန်လိုင်းမှာဟောကြားအပ်တော်အပြစ်ဒဏ်ဆယ်ပါးအကြောင်းတရားဒေသနာတော်ဒဏ်ဆယ်ပါးဆိုတာသင်ရောက်တတ်တဲ့မကောင်းတာလုပ်လို့ရှိရင်အပြစ်ဒဏ်နေဒဏ်ဆယ်ပါးကြောက်ရောက်တတ်တယ်ဆိုတဲ့စကားရှိတယ်ပေါ့နော်အဲ့ဒီမှာဒဏ်ဆယ်ပါးနဲ့ပတ်သက်ပြီးတော့ဓမ္မပဒပါဠိတော်မှာမြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒါနဲ့ဆက်ပြီးတော့ရှေးဥစွာပြောမှာဆိုလို့ရှိရင်သူကအပြစ်ထံမပေးထိုက်တဲ့ပုဂ္ဂိုလ်ကိုအပြစ်ထံပေးမယ်မပြစ်မှားထိုက်တဲ့ပုဂ္ဂိုလ်ကိုပြစ်မှားမယ်ဆိုရင်နဲ့ဖေဆိုရန်ဆိုဓာန်ဆယ်မျိုးဟာသူ့ရဲ့ဘဝမှာကြာရောက်လာတတ်တယ်ပေါ့ဖြစ်ပေါ်လာတတ်တယ်ဆိုလို့အဲ့ဒီမှာအပြစ်တံမထားလိုက်တဲ့ပုဂ္ဂိုလ်ထားတာလည်းပဲမာရင်းမှုတစ်ခုပေါ့မပြစ်မှားလိုက်တဲ့ပုဂ္ဂိုလ်ပြစ်မှားတာလည်းမာရင်းမှုတစ်ခုအဲ့ဒါအတော့သတိထားရမယ့်ကိစ္စတစ်ခုကိုကအပြစ်လို့ထင်မိမယ်လို့အပြစ်မဟုတ်တာတွေရှိတတ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးသတိထားတဲ့နယ်ပေါ့မပြစ်မှားလိုက်တဲ့ပုဂ္ဂိုလ်သွားပြစ်မှားတယ်အပြစ်တံမပေးတဲ့ပုဂ္ဂိုလ်အပြစ်ဒဏ်သွားပေးတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကံဆိုးမှုမောင်ကြပြီးတော့ကိုယ့်ရဲ့လောရကသူ့ကိုပြန်ပြီးတော့ဒဏ်ခတ်တတ်တယ်ဒါကြောင့်မို့ဒဏ်ဆယ်ပါးလို့ခေါ်ရပါတော့နော်ဒဏ်ဆယ်ပါးအဲ့ဒါနဲ့ပတ်သက်ပြီးတော့မတန်ဆရာလေးတွေရှိတယ်လောကမှာချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ရှိတယ်၊ကဲ့ရဲ့တိုက်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့လိုချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ကိုချီးမွမ်းတာရဲ့၊ကဲ့ရဲ့တိုက်တဲ့ပုဂ္ဂိုလ်ကိုကဲ့ရဲ့တာရဲ့အမှန်ကန်ဆိုလို့ရှိရင်သူကအပြစ်မဟုတ်အမှန်ကန်ပြောတာဆိုရင်တော့အပြစ်မဟုတ်ပြောတဲ့လို့ပြောတာဆိုရင်အပြစ်မဟုတ်သို့သောချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်မဟုတ်ဘဲနဲ့သွားချီးမွမ်းရင်အပြစ်ဖြစ်တယ်သူကလည်းကဲ့ရဲ့တိုက်တဲ့ပုဂ္ဂိုလ်မဟုတ်ဘဲနဲ့သွားကဲ့ရဲ့ရင်လည်းအပြစ်ဖြစ်တယ်အမှန်မသိလို့ရှိရင်လွဲမှားမှုတွေဖြစ်နိုင်တာပေါ့ဒါသတိထားရမယ်ဟာပေါ့နော်အဲ့တော့ချီးမွမ်းတာတိုင်းကောင်းသလားလို့ဆိုမကောင်းဘူး
แก่ได้กองน่ะสิไม่กองหรอกเปล่าแก่ได้ปกูไม่เว้นเนี่ยตัวแก่เองเนี่ยกูมาอภิผิดเออฉิมวันได้กองดล่ะเลยสิฉิมวันได้ปกูไม่เว้นเนี่ยฉิมวันเองเนี่ยอภิผิดเปลี่ยนน่ะเว้ยแต่มาอภิจิเว้ยสิเนาะดูเรียฉิมวันน่ะอภิไม่ผิดผู้รู้ถึงเอาถึงเลยไม่เอา มาชิมวันได้เด็กปุ๊กูชิมวันเนี่ยพี่เพื่อตัวเนี่ยตัวอังวนกุญชาพี่พูดสามันจะมาแค่เนี่ยแต่เจ้ามือกูเย่เทียนเมียนเนี่ยกูเย่เทียนเมียนเนี่ยแต่แกพี่บอกนี่ละเจ้าแต่เราไม่พิจารณาเด็กมาชิมวันได้เพื่อตัวชิมวันเนี่ยพี่พิจารณ์มาแก่ได้เพื่อตัวแก่เนี่ยพี่สิเด็ก ตัวเดิมที่ชีลมันช่วยมามูแก่แล้วไม่แก่เยอะสุดาจารอ๋อก้าวนั่นล่ะลูกสุดาข้าจารอ๋อแล้วเลยก้าวนั่นลูกมาเบียวบุปกุลีมิวเข้าไปดูจี้อ๋อปอดดีอ่ะตัวสุดาสิเลยปอดดีอ่ะสุดาประมาณเดือนนั้นไม่เว้ยแล้วเนี่ยปัตตาบีโร่มาดัน นายอยู่ที่ไหนเนี่ยบ่ปกุลีมิวเนี่ยปัตตาบีเปล่าท่าอะไรตัวเดิมมาเมื่อสอบเรียนเนี่ยอะไรประไปนั่งส่งด้วยเด็กมาที่เจ้างูเปล่าจ้าปกุลีเอาหาเด็กแก่ใดก็เด็กปกุลโร แก่ได้เด็กปกูกูรอแก่ไปรอชิมวันได้เด็กปกูรอมาชิมวันบูสระกันได้ยังเนาะแก่ได้เด็กปกูจะรอแก่เลยชิมวันได้เด็กปกูจะรอมาชิมวันบูที่ปกูจะยังเนาะแล้วดูเดียปกูอ่ะชิมวันได้เด็กปกูรอชิมวันเด็กแก่ได้เด็กปกูจะมาแก่แบบมูแล้วตอนเดียปกูอ่ะ ชิมวันได้เด็กปกูเลยมาชิมวันบูแก่ได้เด็กปกูเลยมาแก่เยอะถ้าเดียวแล้วเดียวก็ชิมวันได้เด็กปกูชิมวันเนี่ยแก่ได้เด็กปกูแก่เลยปกูเลยอ่ะไอ้ปกูเดียวเท่าไหร่เป็นปกูตัวจ้าเลยเป็นปกูตัวจ้าเลย เปลี่ยนเยอะจีไหมอ๋อแก่ได้เด็กปู่กูรอแก่เลยชิมวันได้เด็กปู่กูมาชิมวันมูดานนั่นมันเด็กชิมวันได้เด็กปู่กูรอชิมวันเนี่ยแก่ได้เด็กปู่กูจะรำมาแก่แบบมูนั่นมันเนี่ยชิมวันได้เด็กปู่กูเลยมาชิมวันมูแก่ได้เด็กปู่กูเลยมาแก่แบบมูตัวดูนี่เลยอะไรนั่นมันตัว นั่นมันลีจารอชิมวันได้เด็กปกูเลยชิมวันเนี่ยแก่ได้เด็กปกูเลยแก่เลยเอริดูเลี้ยมิวปกูเลี้ยมิวอ่ะเป็นปกูอยู่เองมันเลยที่เกิดสันเนี่ยเป็นเด็กอยู่ส่วนนี้เป็นฮักเอาเลยก็ใจก็อยู่ที่เอริมาปนตลีอ่ะประไปกันหรอตัวป้าเบี้ยวร้องเพียวเฉา ยังสอบยาไม่ได้ไม่เป็นเพ่ปกูใจตรงสุดก็เบี้ยวเลยแก่ได้เด็กปกูเลยมันแก่เยอะผู้ชิมวันได้เด็กปกูเลยตัวมันชิมวันผู้กูว่ากูเอซีเลี้ยงชูนี่ละก้าวเนี่ยมาดูว่าจีมันนี่เนี่ยแบบเบี้ยวเนี่ยอะไรปกูก้าวเนี่ยตัวสมัครเนาะแก่ได้เด็กปกูเลยมันแก่เยอะผู้ชิมวันได้เด็กปกูเลยมันชิมวันผู้ อุปิขาชูนี่ละเอร่าก้องตรงนู้ตัวตัวใจเด็กปกวาริปุ๋ยเอาเรื่องตัวตัวจำยาอะไรบ้างเอาเรื่องดีชูระก้องเนี่ยปุ๋ยตัวตัวชิมวันไทยดาวไปพี่พี่แก่ไทยดาวไปพี่ตัวเล็กแก่เลยมันแก่เนี่ยชิมวันเนี่ยมันชิมวันเนี่ยแก่เลยมันแก่เนี่ยชิมเลยมันชิมวันเนี่ยเอร่าก้องอุปิขาชูระก้องตัวอันดุสุดเรามีสอบยังไงเรา เสียงพี่อาเราดูใจตรงส่วนยังสอบยากาไม่ใช่
ချင်းမွန်တိုက်တဲ့ပုဂ္ဂိုလ်ကိုတင့်တော်တဲ့အချိန်ကာလချင်းမွန်မှုအချိန်တိုင်းချင်းမွန်တဲ့ကဲတိုက်တဲ့ပုဂ္ဂိုလ်ကလည်းပဲအချိန်ကာလလိုက်ပြီးတော့ကဲတိုက်တယ်အဲ့တော့မြတ်စွာဘုရားကတော့ကာကတော့တဲ့ချင်းမွန်တိုက်တဲ့ပုဂ္ဂိုလ်အချိန်အားလျော်စွာချင်းမွန်ရမယ်ကဲတိုက်တဲ့ပုဂ္ဂိုလ်လည်းအချိန်ခါအားလျော်စွာကဲရရမယ်အဲ့ဒီပုဂ္ဂိုလ်မျိုးငါကြိုက်တယ်တဲ့ ဘာဖြစ်လို့လဲဆိုတော့အရာခသိမ်းမှာအချိန်ကာလကိုနားလဲတာအခွင့်အခါကိုနားလဲတာကောင်းနေတယ်။ဒါမြတ်စွာဘုရားရဲ့အဆုံးဖြတ်ချက်။အဲ့တော့ပေါ်တတိယပြပိုက်ကလည်းမြတ်စွာဘုရားရဲ့အဖြေကိုသူကလည်းသဘောကျပြီးတော့သူလည်းအဲ့ဒါကိုလက်ခံပါတယ်။ရှောက်တယ်။ဒါပေါ်တတိယတုတ်စွာလေးရှိတယ်။နော်အဲ့ဒီဆွေးနွေးကြလေးမှာ ဒါလေးလည်းမဆက်ရပဲနောက်တစ်ခုတုတ်တန်တစ်ခုကတည်တည်ချာချာမစစ်စစ်မစင်စားပဲနဲ့နော်တည်တည်ချာချာမစင်စားမစင်ရင်မဲနဲ့ကဲရတဲ့ပုဂ္ဂိုလ်ကဲရထိုက်တဲ့ကဲရတချို့ပုဂ္ဂိုလ်သွားကဲရတယ် တည်တည်ချာချာစစ်စစ်အသိဉာဏ်နဲ့မစစ်စေးပဲချိမွန်တိုက်တဲ့ပုဂ္ဂိုလ်သွားချိမွန်တယ်အဲ့ဒါလည်းအဖြစ်ရှိတယ်လေမကောင်းဘူးပေါ့မကောင်းဘူးလို့ဆိုတော့ဘာပဲဖြစ်ဖြစ်အမှန်သိပြီမှပြောပြောဖို့အဓိပ္ပာယ်မြတ်စွာဘုရားရဲ့အဆုံးအမကြတော့ချိမွန်တိုက်တဲ့ပုဂ္ဂိုလ်အမှန်တိုင်း သူဟာတကယ်ချိမွန်တိုက်တယ်ဆိုလို့ရှိရင်ချိမွန်တဲ့နဲ့အချိန်မှာချိမွန်တာကောင်းတယ်။ကဲတိုက်တဲ့ပုဂ္ဂိုလ်ဟာတကယ်ကဲတိုက်တဲ့အမှန်ကန်ဆိုလို့ရှိရင်အချိန်ကအားလျော်စွာကဲရတာကောင်းတယ်။မြတ်စွာဘုရားအဲ့ဒါပဲလက်ခံ။လက်တွေ့ရှုရလက်မခံဘုရား။အဲ့ဒီတုတ်တန်လေးတွေရှိအဲ့ဒီမှာမြတ်စွာဘုရား အသိဉာဏ်မရှိဘဲနဲ့ဟိုသိသိချာချာမစဉ်းစားဘဲနဲ့ချိမွန်တဲ့ပုဂ္ဂိုလ်သွားပြီးတော့ကဲရလို့ရှိရင်လည်းအပင်ငယ်ရကြရတဲ့အဖြစ်ဖြစ်တတ်တယ်။နော်ချိမွန်တိုက်တဲ့ပုဂ္ဂိုလ်ကိုသိသိချာချာမချိမွန်တိုက်တဲ့ပုဂ္ဂိုလ်သွားချိမွန်ရင်လည်းဖြစ်ဖြစ်တယ်။နော်ဆိုလိုတာကဲရတဲ့ပုဂ္ဂိုလ်ကိုသွားချိမွန်ရင်လည်းဖြစ်ဖြစ်တယ်။ တို့ဆိုတော့ပေါ့အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့အခုဌန်ဆယ်ပါဆိုတာလေးမတ္တနာယူကြည့်တဲ့နေပေါ့အဲ့ဒါလေးပါဝင်ပေါ့ကောကလိကဆိုတဲ့ယဟန်ဟာရှင်သာရိပုတ္တရာရုရှိမောကလန်တို့ကိုသွားပြီးတော့ တော့ဘာကြည့်တယ်ဆိုပြီးတော့သွားပြီးတော့ကဲရတယ်။မြတ်စွာဘုရားတားတယ်မပြောနဲ့ပင်သူတို့ကဒီလိုမဟုတ်ဘူး။အဲ့ဒီဆက်လန်းလေးကဒီလိုဖြစ်တာ။ကောကလိကဝေလန့်သိခေါင်းနဲ့မြို့တစ်မြို့မှာသူကနေတာ။အဲ့ဒီမှာကျောင်းဖုန်ကြီးရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကြွသွားတဲ့အခါကျတော့ ညနာလောက်တာပေါ့သူကရက်ထဲသူတကာတကမာတွေသွားပြီးတော့ဆော်ဩတာအာမြတ်စွာဘုရားရဲ့ထိတ်တန်းတပည့်ကြီးတွေရှင်သာရိပုတ္တရာတို့ရှင်မောကလန်တို့လာနေတယ်မင်းတို့မလူကြဘူးလားတန်းကြဘူးလားဘာလောက်ကြညာလောက်ကြနဲ့သွားပြီးတော့သူကစိတ်ဆော်တိုက်တွန်းတယ်အဲ့ဒီလိုပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့ တောင်းနာမျိုးတွန်းနာမျိုးမြတ်စွာဘုရားမနှစ်သက်ဘူးသူတရတရားနဲ့သူလှူတာဒါလက်ခံကိုလုံးလပျောကနဲ့ပစ္စည်းလေးပါးနဲ့ပတ်သက်ပြီးဟာလှူကြအောင်တန်းကြအောင်နဲ့ပြောတာလုံးဝမကြိုက်ဘူးမြတ်စွာဘုရားနော်ပစ္စည်းလေးပါးနဲ့ပတ်သက်ပြောရင်လို့ရှိရင်ပယုတ်တာဝါစာလို့ခေါ်တယ်တောင်းနာကြတော့ဝိညာဉ်တိလို့ခေါ်တယ်အဲဒီဝိညာဉ်တိဆိုရင်လုံးဝလက်မခံတာမြတ်စွာဘုရား
Siniwane padavi dauna yana lukana luwa mchaita. Ya ni upinya tar. Eri koga lika yahanga durigare kumari durita. Sindari budaru chuala reka matu atua so ora. Nau dia jaro de kare kumari ka soni hini ne luyani ne la ya. Sindari budaru ka tila de. Tatu tawi ro so ora re sa tira. Sindari budaru ne yahani ka. Tegar kemari lalu dah usang no songkan tu tu ajar. No, songkan tu tu abi. Eh tegar kemari, ye, alu bersiru belu biarong so. Kau kali kahre daria, wini dia ro ne masa pule, mana betau naik pule, ngaruh le betau musuh biro. Alu makan no, songkan tu tu ajar. Eri madu kat awal tu ajar. Lutsara, alu apa sih mahu, no? Tawa apa sih? Tawa apa sih pemandu? Tidak ada beji di surat itu bapa membiayaiu, cembai nilai. Nauta chi, nauta kajaro, nauta kau kiri majaro. Tu elok lah biaga membawa, senarai budara itu semua kelanu jual arah sura kama. Tegarai kemari ya, naubat tanggar ini dah kuat. Tapi aku tengah ada sahut lu deh. Alam lu rosh dari beraga, aku undang lekhan doar. Rosh dari beraga lekhanya ha. Lawan elu jenuh lekhan nama Buddha, Dhamma, Lada, tu teradia leyau tu tu lah lu rasa lu kangen si. Ini ni lu kan. Tu ya jiwa jaga. Tengah hari kemari le, kudu ya pasi. Siapa ni lebe? Tengah siapa muka si pasi ne? Hari ini aja nak kau nak lakukan. Kau kali kah doa tak tuan? Ye ne waro tu? Ngasih mandarom waro. Mena betau naifu, tengah hari le betau naifu so bilam kam. Aku jadi lura de kau yudua ne so bilam. Tapi sih yang tu mana matura, no? Ini matura aku tu mati, mati mana dosa tu biro. Mute matanai ni kerja, piaga udah sahut tu. Piaga tercari apa ni lah tu, cacing kiri tu biro, piaga udah sahut. Tadi bodoh maklum ni usul ada sekong sibu, dunia ni, dunia ni, so biro. Ya so biar dia udah sahut. Saudara, saya sebagai hati deh. Kau kali kau membiarkan, mencukup ayam lima membiarkan. Terus ada itu saya dah sihat pukuli, mahupu, macam susun ne pukuli, tuan macam mana? Macam apa? Biar apa? Saya sebagai darah macam. Erane, tu biasa dia terlalu kama. Ya sabya jauhnya ni sembiro. Piyadren tau ni jauhnya ye mau biar mele yaoyo. Tu kan aku mah lubuah buthar esa buji ni pula aku. Aluliau kan aku mah bulu ni thala, wata dia thane. Aku biar ni di tau thabiro, cece mera ni di cithabi. Tu ha, hari nama berle doa. Cacing juga ya, ini tu. Bapak marah dia bego, bapak marah. Ayah kau kali kasar dengan aku, ayah selang esir. Eri mah, di, biasa biasa hora. I, makaya dek dek bego, makaya ini, tu kau jauh dek. Macam mana dia deh bego, macam mana dia tu kaya udah deh. Nak ku selombar, no. Era ku, ya sabya, luri ye, pesamare. Lu ada ku, shutdown aine, thamade cawbar. Era ku biarlah,
Wasibira, Tirain Shah, so that I got along up here. Yes, of Yaro. No, Taji, Lubyo. No, got Pilare, Ta. Kubs, I got my building up your Lilushin, and a Talu, a go go beyond COVID. Go go beyond Lipshatan and do the way. And of your Wasibira, Tirain Shah. My building up your end, Dokayota. And a tense about him on a part. No. ก็น่ะပြောได้แท้มั้ยโอ้ไม่ปิดมาได้ปุ๊กกูปิดมาล่ะหาบาเนี่ยปิดมาล่ะတော့ဆိုနှုတ်เนี่ยปิดมาล่ะမကဲရဲ့တိုက်တဲ့ရှင်သာရိပုတ္တရာရှင်မောကလန်တို့ကိုသွားခဲရဲ့တယ်အဲကောကလီကရဟန်းအဲ့နာမှာပဲဒုက္ခရောက်ဒီဆုံးသွားပြီးတော့တကယ်ကိုငရဲ့ကြောက်သွားတယ်သူရဲ့ဒေါသနဲ့ ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကချိန်သေးတာမဟုတ်ဘူးဒါပေမဲ့လူတွေအမြင်တော့ဒီလိုလဲထင်မှားတတ်တယ်ဒေဝတ္တမြေမျိုးတုံးကသတင်းဖြစ်ခဲ့ဘူးတဲ့တချို့ပုဂ္ဂိုလ်တွေကပြောကြတယ်ဒေဝတ္တကြီးမြေမျိုးတာတဲ့ယဟန်ကောရမကချိန်သေးလို့ဘုရားကချိန်သေးလို့သူမြေမျိုးတာလို့ပြောကြတယ် မဟုတ်တဲ့သတင်းပြောတာပြောပါတယ်လူဆိုတာလေချိန်သေးလို့ဖြစ်သွားတာမဟုတ်ဘူးသူလုံးတဲ့အကုသို့ကသူ့ထန်ခတ်သွားတာဘယ်ရာပဲဖြစ်ကိုလုံးတာကိုခံရတာပဲကိုလုံးတဲ့လူရကကိုပြန်ထန်ခတ်ထားတာဖြစ်တယ်ဘယ်သူမှချိန်သေးလို့လည်းမဟုတ်ဘူးချိန်နေလိုက်ရတာမှမဟုတ်တာအခုကောကလိကလည်း ရှင်သာရိပုတ္တရာအရိရှိမောကလန်တို့ကချိန်နာမှာမဟုတ်တာသူဒီလိုဖြစ်တဲ့ဆိုတဏ္ဍာရောင်တဏ္ဍာကြောင့်သို့တော်သူ့တော်သားနဲ့သူ့အတူခံရတာတရားဒေဝရကလည်းဖရာကိုပြမားတဲ့စိတ်တည်းအဲ့ဒီစိတ်တည်းကြောင့်လို့သူမြေမြို့တာဖရာနဲ့ပါပတ်သက်မှုမရှိဘူးဖရာကိုပြမားတာပြမားတဲ့အကုသို့ကသူ့ကိုချုပ်ပေးတာ လောကကြီးမှာကိုယ့်အဖြစ်ကိုသိသိချာချာတည်တတ်ဖို့လို့ရပေါ့။နှုတ်မဆိုရင်တစ်ဖက်ကနေပြီးတော့ပယောကနဲ့လှုပ်တယ်လို့ပါတော့အဲ့ဒါမျိုးတွေလည်းဖြစ်တတ်တတ်တယ်။နော်။သူတွေမှတွေးတတ်တယ်ဒီအဲ့ဒါမျိုးကိုယ့်ပြမားလို့ကိုယ့်အကုသို့ကိုခံရတယ်လို့မသိဘဲနဲ့တစ်ဖက်ကနေပြီးတော့ဒီပယောကအတတ်နဲ့လှုပ်တယ်လို့ပါတော့အဲ့လိုတွေဖြစ်တတ်တတ်တယ်ပေါ့။ အကုသို့ဆိုတာကြောက်ဖို့ကောင်းတယ်ပေါ့မြင်ရတဲ့အရာလည်းမဟုတ်ဘူးကိုတော်သားနဲ့ကိုပြန်ခံရတာအခုတန်းဆယ်ပါဆိုတာရှင်မောကလန်အတက်ခံရမှုနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ရှင်မောကလန်မထေမြတ်ကအတိတ်ကကံကြမ္မာကိုရှောင်လွဲလို့မရတော့သူလုတ်ခဲ့တဲ့တန်ကိုသူပြန်ခံရ တိတ်ကမိဘနှစ်ပါးကိုတပ်ဖြတ်ခဲ့တယ်အဲ့ဒီတပ်ခဲ့တဲ့အခုတို့ကံကနောက်ပါနေလိုက်ပြီးအခုဘဝထရောက်လိုက်လာပြီးတော့အကျိုးပေးတယ်အဲ့တော့သူလုတ်ခဲ့တဲ့အခုတို့ကံကနေပြီးတော့အကျိုးပေးတယ်သို့တော့ရှင်မောကလန်ကတော့လုတ်ခဲ့တဲ့အတိတ်ကဟာကိုသူကခံရတာရှင်မောကလန်ကိုတတ်တဲ့ လူသက်သမားရှမောကလန်ကိုတတ်တဲ့လူသက်သမားငါးယောက်ကြတော့ပြုသူအသစ်ဆိုတဲ့အတိုင်းပဲသူတို့ကရှမောကလန်ကိုတတ်တာဘာလို့တတ်တော့ပတ်ဆံရလို့တတ်တာအသက်ခိုင်းတာဘယ်သူတို့ဆိုလို့ရှိရင်ရှမောကလန်ကတကူကြီးတော့တရားဟောတဲ့အခါမှာနှစ်ပြေးကြွားတယ် နှစ်ပြေးကြွားပြီးနှစ်ပြေးကအကြောင်းဟောတယ်ငရဲတို့ပြိတ္တာဘုံတို့ကြွားပြီးတော့ဟောတယ်အိဇလန်နေဟောတဲ့အခါမှာမကြီးညိုတဲ့ပုဂ္ဂိုလ်တွေကရှမောကလန်ပေါ်မှာအညှို့ထားကြတယ်အခွင့်သာတဲ့အခါပတ်စံပေးပြီးတတ်ခိုင်းတယ်ခုခေတ်မှာရှိတာမဟုတ်နော်ရှင်းခိုင်းလိုက်တာပေါ့နိခုခေတ်လို့ပြောမယ်ဆိုပတ်စံပေးရှင်းခိုင်းလိုက်တယ် အဲ့ဒီလာပြီးတော့တတ်တဲ့လူတွေကအသက်ခိုင်းတဲ့လူရောတတ်တဲ့လူရောသူတို့ကပြုသူအသက်
Shimogalan, Atakare, Shimogalangaro, Pitu a hound, no, Pitu a dip, Pitu a hound. Kanayare Bogwa, a hound okar, Holurea a dip, Eri a dillo de gango, Durule di Wamabe, Shana Bogu, y Pimadi, Rejon, di Wamabe, Kanzare, Tanseva, I ran a patehor, no, through Kayare. ဒီဆယ်မျိုးလုံးခံရတယ်လို့ပြောတာတော့မဟုတ်ဘူးဒီဆယ်မျိုးဖြစ်တတ်တယ်လို့ပြောတာเนาะမပြစ်မှားတိုက်တဲ့ပုဂ္ဂိုလ်ပြစ်မှားမယ်အပြစ်ဒဏ်မခတ်တဲ့ပုဂ္ဂိုလ်သူအပြစ်ဒဏ်ခတ်လို့ရှိရင်ဒီထံဆယ်မျိုးတစ်ခုခုဖြစ်တတ်တယ်လို့သူတို့ပြောတာဒီဘဝမှာရင်ဖြစ်တာပြောတာနောက်ဘဝငရဲကြတာတစ်ခုဒီဘဝမှာရင်ထံဆယ်မျိုးတစ်ခုသင်တတ်တယ်အပြစ်ဒဏ်နေကြောက်လာတတ်တယ် အဲ့တော့အဲ့ဒီအပြစ်ဒဏ်ဆယ်မျိုးဆိုတာဘာလဲအကုန်လုံးတပြိုင်တည်းကြတာပြောတာမဟုတ်ဘူးတစ်ခုဖြစ်တယ်လို့ပြောတာเนาะဆယ်မျိုးလုံးခံရမှာပြောတာမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတာရှောထန်တေနအထန်တေတုအပရုဋ္ဌေတုထုတ်တတိ အပြစ်တံမခတ်တိုက်တဲ့ပုဂ္ဂိုလ်ကိုအပြစ်တံခတ်တယ်မပြစ်မှားတတ်တဲ့ပုဂ္ဂိုလ်ကိုပြစ်မှားတယ်ဆိုလို့ရှိရင်တဲ့တဏ္ဍမညတဏ္ဌာနံခိပ္ပမေဝနိခိသတိဓာန်ဆယ်မျိုးဖြစ်ပေါ်လာနိုင်တဲ့အခြေအနေဆယ်မျိုးတည်းကတစ်မျိုးမျိုးကိုအလင်းအမြန်ရောက်လာတတ်တယ် တမျိုးမျိုးနဲ့အလင်းအမြန်တွေ့တတ်တယ်အလင်းအမြန်ဆိုတာဒီတဘောမှာပဲတွေ့တာချက်ချင်းတွေ့တာရှင်းမကြခင်တွင်တွေ့တာဒီလိုဆိုလို့တသဏ္ဍံအညတရံဌာနံဒီအချက်ဆယ်ချက်တည်းကတစ်ခုခိပ္ပမေဝနိဂေသတိဒီဘဝအတော်အတွင်းမှာပဲဒီပြတ်တန်နေရာကိုယ်စီကြောက်လာတတ်တယ်တဲ့ ဒါပါကြောင့်ကြတာတော့ဆိုသူပြင်မာတဲ့ပုဂ္ဂိုလ်ကမပြင်မာတတ်တဲ့ပုဂ္ဂိုလ်ဖြစ်နေတယ်တကယ်အကုန်သိခါချီးမာတဲ့ပုဂ္ဂိုလ်တကယ်သူတော်စင်ပြင်မာလိုက်လို့ရှိရင်ဒီလိုဖြစ်တတ်တယ်သူတော်စင်မဟုတ်ဘူးဆိုတော့သူသက်သာနိုင်တယ်ဘာနဲ့တူတော့ဆိုရင်ကြောက်တုံးကိုခေါင်းနဲ့ဆောင်းတာနဲ့ရှင်တုံးကိုခေါင်းနဲ့ဆောင်းရင်မတူဘူးလေ ရှင်တော်ကောင်းတဲ့ဆောင်းရဲ့နော်ရှင်ဆိုတာသိပ်မမာတော့သိပ်မခံရအောင်ကြောက်တုံးကြီးသွားကောင်းတဲ့ဆောင်းရဲ့နော်ပူခံမှာပေါ့သူတော်စင်သူတော်မြတ်တွေဆိုတာအနှစ်ရှိတဲ့ပုဂ္ဂိုလ်တွေဆိုတော့ကြောက်တုံးလို့မာနေတယ်သူတို့သွားဆောင်းရင်ခံရမှာပဲကိုကောင်းမဲ့ကိုပွဲမှာပဲအဲသူတော်စင်မဟုတ်တဲ့ပုဂ္ဂိုလ်ကြတော့ရှင်လို့နောက်ချီတုံးလို့ဆိုတာကြတော့သိပ်မခံရအောင် အဲ့လိုတော့ကြွယ်ပြားချမ်းသာမှုရှိတယ်။တခါတည်းရန်ကျတော့လူတယောက်ရဲ့ပြင်မာလို့တဲ့စိတ်ကလည်းပဲအဆုံးဖြတ်ပေးနိုင်တယ်ပေါ့နော်။ပြင်မာလို့တဲ့စိတ်ကပြင်းထန်လို့ရှင်လေ။သူ့ပြင်မာလို့တဲ့စိတ်ကြောင့်လည်းသူတို့ကရောက်နိုင်တာပဲ။ကိုယ်စိတ်နဲ့ကိုယ်တို့ကရောက်နိုင်တယ်။အဲ့တော့မြတ်စွာဘုရားကတတိပေးတဲ့အနေနဲ့ဒါဟောတာ။ အပြစ်တံမထားတဲ့ပုဂ္ဂိုလ်ပေါ်မှာအပြစ်တံသွားထားရင်မပြစ်မှားတတ်တဲ့ပုဂ္ဂိုလ်သွားပြီးတော့ပြစ်မှားရင်ပြစ်မှားတယ်ဆိုတာခုနကဲ့ရတာလဲပြစ်မှားတာပဲဆွဆွဲတာလဲပြစ်မှားတာပဲမချိမနိုင်တဲ့ပုဂ္ဂိုလ်ချိမနာလဲပြစ်မှားတယ်လို့ပဲခေါ်တယ်အဲ့ဒါဆိုရင်အပြစ်တံဆယ်မျိုးတဲ့ကတမျိုးမျိုး တွေ့ကြုံရနိုင်တယ်တမျိုးမျိုးနဲ့တွေ့ကြုံရတယ်။ကဲအဲ့ဒီဆယ်မျိုးကဘာလို့တစ်ခုချင်းကိုကြည့်ပါစေ။ဝေဒနာပြုတံအဲ့လိုပုဂ္ဂိုလ်မျိုးဟာတဲ့ရောဂဝေဒနာကြမ်းတမ်းနဲ့ခံရခဲ့တဲ့ပြင်းထန်တဲ့ယောဂဝေဒနာတမျိုးမျိုးကိုခံစားရတတ်တယ်။ဒီဘဝတွေမှာယောဂဖြစ်လား။ ပြင်းထန်တဲ့ယောဂဝေဒနာဘယ်လိုဟာရောဆိုလို့ရှိရင်သူက
ကောင်းကြိုက်တာတို့ဖိုင်းတာတို့အစာပြီးတော့အမလေးလူလေးခံရခဲ့တဲ့ဝေဒနာမျိုးတို့မျိုးမျိုးဖြစ်လာတတ်တယ်ခဏခဏပြင်းထန်တဲ့ယောဂဝေဒနာကိုယ်တဏ္ဍာမှာဖြစ်ပေါ်လာတတ်တယ်တဲ့ဒါတစ်ခုအဲ့တော့မပြင်းမာတတ်တဲ့ပုဂ္ဂိုလ်တော့ပြင်းမာလို့ရှိရင်ကိုယ်မှာယောဂရတတ်တယ်လို့ဆိုလို့ပဲเนาะပြင်းထန်တဲ့ယောဂဝေဒနာမျိုးရတတ်တယ် နောက်တစ်ခုကဘာလို့ဆိုစာနေဆုံးရှုံးမှုပြင်ပမှန်ရှာဝေထားတဲ့ကိုယ့်ရဲ့ပစ္စည်းတွေဆုံးရှုံးမှုနဲ့ကြုံရတတ်တယ်ပျောက်တယ်ဆုံးရှုံးတယ်ပြတ်တယ်အသိခံရတဲ့အလူခံရတဲ့တမိုးချီးတဲ့ပစ္စည်းတွေပတ်သွားတယ် ပင်ပမရှာထားလို့ရတဲ့ပစ္စည်းတွေဟာလက်လွတ်ဆုံးရှုံးသွားနိုင်တယ်အဲ့ဒါဒုတိယပြစ်တံပဲပထမပြစ်တံကပြင်းပြင်းထန်ထန်ယောဂရတတ်တယ်ဒုတိယကကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေဟာပျက်စီးဆုံးရှုံးမှုနဲ့ကြုံရတတ်တယ်တတိယကဘာလို့ဆိုလို့ရှိရင် သရီရတ္တစပေဒနာကိုယ်ရဲ့ခန္ဓာကိုယ်မှာတဲ့လက်ကျိုးတာတို့ခြေကျိုးတာတို့မျက်စိထိခိုက်တာတို့လက်ဖြတ်ခံရတာတို့ခြေတော့ဖြတ်ခံရတာတို့ကိုယ်ရင်ကအစိပ်ပိုင်းတွေတခုပြတ်တောက်ခံရတာအဲ့လိုဒုက္ခမျိုးထိအောင်ခံစားရတတ်တယ်သရီရတ္တစပေဒနာလက်ဖြတ်ခံရတယ်ခြေတော့ဖြတ်ခံရတယ် ဘာလို့ပဲဖြစ်ဖြစ်เนาะတခုတော့ကရောက်တတ်တယ်လို့ဆိုပြင်မာလို့ရှင်အဲ့ဒီလက်ဖြတ်ခြင်းခြေဖြတ်ခြင်းเนาะကိုခန္ဓာကိုယ်အစိပ်ပိုင်းနေဖြတ်တောက်ခံရတတ်တယ်အဲ့ဒါကနံပါတ်3ထန်းဆယ်ပါးတဲ့ကနံပါတ်3အပြစ်တန်တခုနောက်တစ်ခုက ခရုကံဝါပိအာဘာဒံခုနကတော့ဝေဒနာဆိုတာစိတ်ခံစားရတယ်ဒုက္ခဝေဒနာခံစားရတာပြောတယ်เนาะခေါင်းကြိုက်တာတို့ဘိုင်းနာတာတို့မနေနိုင်မထိုင်နိုင်အောင်အလိုလေးမဲ့လေးခံရတဲ့ဝေဒနာအခုပြောတဲ့ခရုကံဝါပိအာဘာဒံဆိုတာယောဂဖြစ်တတ်တာချီးမားတဲ့ယောဂတွေဖြစ်တာဘာယောဂဖြစ်တော့ဆိုရင် လေဖြတ်တာတို့ဒါလည်းဖြစ်တတ်တယ်တဲ့နော်ဒါတော့ဟိုအပြစ်တန်းကြောင့်ဖြစ်တယ်လို့ဆိုတာဒါအကြောင်းတစ်ခုပြောတာလေဖြတ်တဲ့လူတိုင်းဒါကြောင့်ဖြစ်တယ်လို့တော့မတွက်ဘူးကိုယ်ကပြင်ပမှီလို့ဖြစ်တတ်ဆိုရင်ဒီလိုချိမားတဲ့ယောဂမျိုးဖြစ်တတ်တယ်လို့ဆိုလို့တယ်နော်ငါလေဖြတ်တယ်ငါဘာဖြစ်ဒီကျွလွန်လို့လဲဆိုတာအဲ့ဒါလို့တော့ဆိုတာမဟုတ်ဘူး ကိုယ်ကကျွလွန်မိတဲ့ပုံကိုယ်ဒီမှာအဲ့ဒီလို့ယောဂမျိုးတွေဖြစ်တတ်တယ်ပခဟတာဧကဆက်ခုမျက်စိတလုံးကွယ်သွားတာပိဋ္ဌတပိခြေတော်နှစ်ဘက်မလှုပ်နိုင်တာမသွားနိုင်တာကုဏီလက်ကောက်တယ်ခြေကောက်တယ်ကုဋ္ဌရောဂလူနာယောဂဆွဲတယ် တော့ကိုချိမာတဲ့ပြင်းထန်တဲ့ယောဂဝေဒနာတွေဖြစ်ပါတယ်အာဘာဒဆိုတဲ့ယောဂမျိုးတွေဖြစ်တယ်လို့သူတို့ဆိုလို့တယ်ဒါအကြောင်းတစ်ခုအနေနဲ့ပြောတာနော်တခြားနည်းနဲ့လည်းယောဂဝေဒနာဆိုတာဖြစ်တယ်ယောဂဝေဒနာဖြစ်တိုင်းသူကမပြင်းမာတတ်တဲ့ပုဂ္ဂိုလ်ပြင်းမာလို့တီးလို့တော့မစွဲထားနဲ့ဘယ်ဟာဖြစ်ဖြစ်အကြောင်းတစ်ခုလို့ပြောတာအကြောင်းဆိုတာတစ်ခုတည်းမဟုတ်ဘူးကများကြီးရှိတယ် ဥပမာမဲ့လူတယောက်မကြမ်းမမဖြစ်တာအကြောင်းရှင်းမျိုးရှိတယ်အကြောင်းရှင်းမျိုးရှိတယ်တီးကြောင်လည်းဖြစ်တယ်တလေးကြောင်လည်းဖြစ်တယ်လေးကြောင်လည်းဖြစ်တယ်အဲ့ဒီသုံးခုပေါင်းပြီးတော့ရောထွေးလို့လည်းဖြစ်တယ်နောက်ဥဒုပြောင်းလို့လည်းဖြစ်တယ်အနေထိုင်မတက်လို့နေထိုင်မတက်ဘူးဆိုတာအကြာကြီးထိုင်နေအကြာကြီးအိတ်တယ်အကြာကြီးမတက်ရတဲ့ဆိုရဲ
ဝိသမပရိဟာရာနောက်သူများကကိုယ်ထိကိုင်အောင်လုပ်လို့သူများရိုက်လို့နှက်လို့ထိကိုင်တာယောဂရတာကိုယ်ကိုယ်လုပ်လို့ယောဂရတာအဲ့ဒါမျိုးဖြစ်တတ်တယ်။နော်လေးကြောင့်ဖြစ်တယ်တီးကြောင့်ဖြစ်တယ်တလေးကြောင့်ဖြစ်တယ်။ ต้องกูป้องโหลแหละผิดเด้ต้องกูป้องย่อเสร็จไปแล้วแหละผิดเด้ปอเนาะอุรุป้องโหลရှင်แหละผิดเด้เนาะอณีไถ่มาตัดโหลရှင်แหละผิดเด้นอกตะคูก็ตุญญาก็ลุบโหลแหละผิดเด้กูโกลุบตาเว้ผิดๆตุญญาอ่ะตันยะตันยะย่าได้โยคะปอเนาะซ้องตะคูก็กั้นจ่องผิดเด้เออกั้นจ่องนี่ผิดตาหมอ ကန်းကြီးလည်းမချရဘူးတဲ့။ဘာမေရာသီဥရုအေးတာကိုနှွေနှွေထွေထွေမနေပဲနဲ့အေးတဲ့သွားလို့နှာစီးချောင်းစိုးဖြစ်တာဒါတိတ်ကလုံးလို့မမဟုတ်တာ။မစင်ကျင်လို့ဖြစ်တာ။မတဲ့တာစားပြီးဝန်လျှောတာဒါမတဲ့တာစားလို့ဖြစ်တာ။ကန်းကြောင့်ဝန်လျှောတာမဟုတ်ဘူး။အဲ့လိုပါပေါ့။ပြစ္ဆုတ်ပန်အကြောင်းကတသက်ရှိတယ်။အကုန်လုံးကဒါတခုတည်းလို့ပြောတာမဟုတ်ဘူး။အခုလည်းအဲ့တိုင်ပဲမှန်။ အဲ့ဒီလိုယောဂမျိုးလည်းဖြစ်လာတတ်တယ်တဲ့ကြီးလေးတဲ့ယောဂဝေဒနာကြီးလေးတဲ့ခံရတတ်တယ်တဲ့နောက်ငါးခုကငါးခုမြောက်ကပါတော့စိတ်တက်ခေပံဝပပုနေစိတ်ကြောက်ခဲ့ရဖြစ်တယ်စိတ်တွေမတည်မငြိမ်နဲ့စိတ်ကြောက်ခဲ့ရလည်းဖြစ်တတ်တယ်စိတ်ကြောက်ခဲ့ရဖြစ်တဲ့ဆိုတာယူတာပေါ့ ရှင်ကြည်ကြီးခေါ်ရင်စိတ်တစားဆိုက်ကိုပေါ့အဲ့လိုဆိုလိုတာပေါ့စိတ်ကြောက်ရဲ့ယောဂမျိုးဖြစ်တတ်တယ်ယူသွင်းလည်းဖြစ်သွားတတ်တယ်လို့သူတို့ဆိုလိုတယ်ငါးခုခြောက်ခုမြောက်ကပါတော့ရာဇတော်ဝဥပတ္တကံမင်းဆိုရာဇာတွေကလည်းပဲထုတ်ခပ်ပေးတတ်တယ် မင်းမင်းပြစ်မင်းတန်မင်းပြစ်မင်းတန်တင့်တန်တယ်လို့ဆိုတာမင်းရဲ့ပြစ်တန်ရှာစုပြီးထိတတ်တယ်လို့သူတို့ဆိုတာရှာစဝုဆိုတာအဲ့ဒါမင်းနဲ့ပတ်သက်တဲ့ပြစ်တန်တွေကိုပြောတာနော်ရှာစုပြီးတင့်တယ်ဆိုမင်းဆိုရာသာရဲ့အပြစ်တန်ကိုလည်းခံရတတ်တယ်တဲ့နောက်တစ်ခုကတော့အဖေခန္ဓာဝဓာရုဏ ဒီဆွဆွဲအမတန်ပြင်းထန်တဲ့ကြမ်းတမ်းရက်စက်တဲ့ကြမ်းတမ်းရက်စက်တဲ့ဆွဆွဲမှုကိုလည်းခံရတတ်တယ်အကြီးကျယ်ခုံတေးပြက်အောင်လူကြားထဲမှာခေါင်းမဖော်နိုင်လောက်ဟုတ်လားကြမ်းတမ်းနဲ့ဆွဆွဲမှုတွေလည်းခံရတတ်တယ်သူဆိုလိုတယ်အပေခန္ဓာ ကိုယ်မလုပ်ဘဲနဲ့လုပ်တယ်လို့ခံရတယ်မပြောဘဲနဲ့လုပ်ပြောတယ်လို့ခံရတယ်မခိုးဘဲနဲ့ခိုးတယ်ဆိုဖန်ခံကိုယ်ကပိုင်းမနိုင်ဘဲနဲ့နိုင်တယ်လို့ပြစ်မှုတစ်ခုနဲ့ဆွဲခံရတယ်လို့ဆိုလိုတယ်အပြင်းထန်အဲ့လိုခံရတာမျိုးဖြစ်တယ်လို့ဆိုလိုတယ်အဲ့ဒါအပက်ခန္ဓာဝါဒါရုဏအပက်ခန္ဓာဆိုဆွဆွဲပြစ်တင်မှုတွေကိုခံရတာကိုယ်ပေါ်မှာဆွဲချက်တင်ခံရ ဒါဟာလည်းပဲဟိုပြစ်တန်ခံရတဲ့အဲ့တခုရှိတယ်။ဒါတွေကအခုဒီဘဝမှာဖြစ်တာကိုပြောတာ။အဲ့တော့ဒီဘဝမှာဘာမှမလုပ်ဘဲနဲ့ပြစ်တင်ခံရတဲ့ပုဂ္ဂိုလ်မရှိဘူးလား။ရှိတယ်။အဲ့ဒါကြတော့ရောလို့ဆိုလို့ရှိရင်အတိတ်တုန်းကအခုသူကလည်းအကျိုးပေးနိုင်တယ်။အခုဘဝမဟုတ်ဘူး။အတိတ်တုန်းကသူတော်ကောင်းတွေကိုပြစ်တင်ခဲ့ရခဲ့တဲ့ပုဂ္ဂိုလ်တွေဟာဒီဘဝမှာပြစ်တင်ခံ ဒါဖြစ်သူပြုသူအသည့်ဖြစ်သူအဟောင်းဆိုတာလို့ကိုလုတ်ခဲ့တဲ့အဟောင်းကိုကိုပြန်ရတာလည်းဖြစ်နိုင်တယ်ဒါတော့အခုလက်တွေ့ခံရတဲ့ထန်းဆယ်ပါးထဲမှာတစ်ခုအနေနဲ့ပြောပြတာနော်အဲ့တော့ဒီဘဝလုတ်ဒီဘဝခန္ဓာဆိုတာချက်ချင်းအဲ့ဒါတစ်ခုဟိုးဘဝတွေကလုတ်ခဲ့လို့ဒီဘဝမှာပြစ်တတ်ခံရတာလည်းတစ်ခုပဲ
เออหัวเราะกูอ่ะสุเสกะดิด้วยจังดีบัวมากูสุเสกะหาได้ไอ้เรื่องเจอทันเสบาลูกပြောတာမဟုတ်ခုทันเสบาဆိုတာအခုဘုရားအခုလုတ်ပြီးခံရတဲ့ဟာတွေကိုပြောနေတာเนาะအကုသိုလ်ကံကြောင့်ခံရတယ်ဥပမာမေရှမောကလန်ဒီဘုရားအသက်ခံရတာအကုသိုလ်ကံအတိတ်ကလုတ်ခဲ့တဲ့အကုသိုလ်ကံရဲ့အကျိုးဆက် ทีบัวมาตุเป็ดมาลูกขันอ่ะมันไม่ถูกถ้าคนน่ะไม่เป็ดมาได้แต่ปู่กูเป็ดมาลูกสิดีเสมอเนี่ยตะเมียวๆตรึดตัดเลยหลุเปล่าน่ะแล้วทุกข์ก็อารมณ์สุปริขยังวะยาตินะไม่เป็ดมาได้แต่ปู่กูตัวเป็ดมาลูกสิเนี่ย ซุยรีမျိုးတွေကိုအခိုးရမယ်ซุยรีမျိုးတွေဟာသိဆုံးသွားတယ်တကောင်ရွတ်တမျက်နှာဖြစ်သွားတယ်အဲ့တော့အဲ့ဒီလို့ဆိုတော့စဉ်းစားကြည့်လိုက်မယ်ဆိုရင်ซุยรีမျိုးတွေကကိုမဟုတ်တာလို့ซุยรีမျိုးတွေသိရတယ်လို့အဲ့လိုပြောအောင်မလားလို့ဆိုအဲ့လိုတော့မဟုတ်ဘူးဟုတ်တော့မလားซุยမျိုးကကိုမဟုတ်တာလို့ ทุกข์อย่างตีไปล่ะทีนี้တော့မဟုတ်ဘူးဆိုလိုတာကိုအာကိုရမဲ့ကုန်မဲ့တာကိုပြောတာအာကိုရမဲ့သွားတာကိုကမဟုတ်တာလို့သိတဲ့ကြောင့်ကိုရဲ့အာကုသို့ကြောင့်အာကိုရရိမဲ့ကုန်ကိုရဲ့အာကုသို့ကြောင့်ဆွေရီမျိုးတွေတည်တယ်လို့ဒီလိုမတွေ့နဲ့ကိုအာကိုစေရမရှိအောင်ဖြစ်သွားတယ်လို့ဆိုလိုတယ်တော့တည်တာတော့သူเจ้าနဲ့သူတည်တာဖြစ်မယ်တတန်စီလို့လည်းတည်တာဖြစ်နေ အနုဘုဆိုရင်ကိုမဟုတ်တာလောက်တာခန္ဓာလူကတခြားခန္ဓာရတယ်ဆိုဆွေရီမျိုးတွေတည်တယ်ဆိုတာမဟုတ်တာလောက်တာမဟုတ်တာသူတို့ကဆွေရီမျိုးတွေကိုအားကိုရမဲ့ပုဂ္ဂိုလ်မရှိတော့တာလို့ဆိုလို့ねကိုယ့်အတွက်ပဲဒုက္ခရောက်တယ်သူတို့သိတာဆုံးတာကိုပြောတာမဟုတ်ဘူးတရားကနော်အဲ့ဒါခန္ဓာလေးကြတော့နားလည်းမှုတွဲမှားမှာဆိုလို့ပြောပြတာလူတယောက်ဟာ ဆွေရီမျိုးတွေနဲ့အတိုင်းဝိုင်းနေရပါမယ်လို့မဟုတ်တာလုတ်တတ်တဲ့ပုဂ္ဂိုလ်တယောက်ဟာဒီဘဝမှာတွေပဲကုကေမဲ့သူမဲ့သွားတဲ့အနေထားမျိုးဖြစ်တယ်ကြုံရတယ်ပေါ့သူ့ဘဝမှာသူတို့ဆွလို့တာပေါ့နော်ကြုံလာနိုင်တယ်ပေါ့ဘောကဏ္ဍဝပ္ပဖင်ခုရံနောက်နမကူကြတော့သူရှာဝေစုဆောင်ထားတဲ့အသုံးအဆောင်နေ ရှာဝေစုဆောင်တာတဲ့အသုံးဆောင်လေးဟာပျက်စီးဆုံးရှုံးကုန်တယ်။ရွှေတွေထားပေမဲ့ရွှေကြောင်းတွေကမိသွေးကလေးတွေဖြစ်ကုန်တယ်။ချီကြောင်းတွေဖြစ်ကုန်တယ်။အဲ့ဒါကိုရှာတာတဲ့ပစ္စည်းဥစ္စာတွေရဲ့ပျက်စီးဆုံးရှုံးမှုလို့ခေါ်တယ်။မြတ်စွာဘုရားလက်ထက်တုန်းကတောင်းထီးမြို့မှာတတိတဝကအဲ့လိုဖြစ်တယ်။ သူဘာကြောင့်ဖြစ်တယ်ဆိုတာတော့ထန်းဆဲပါတန်တဲ့နယ်လို့မဟုတ်ဘူးအဲ့ဒီမှာတော့သူအကုသိုလ်တွေကုသိုလ်တွေကုံသွားတဲ့အခါမှာသူစုဆောင်ရှာပွေထားတဲ့ရွှေတွေကဘာဖြစ်တော့မိသွေးကလေးဖြစ်ကုန်အကုန်လုံးမိသွေးကလေးဖြစ်ကုန်ရွှေကြောင်းတွေကြီးလိုက်တော့မိသွေးကလေးတွေဖြစ်တော့သူဒုက္ခတွေရောက်မိတ်ဆွေကောင်းတွေကကြံပေးတယ် ဒါအကုသိုလ်ကုန်လို့ရွှေရချင်းရွှေသုံးနိုင်တဲ့အကုသိုလ်တရားကသူ့မှာကုန်သွားလို့အကုသိုလ်ဝင်လာလို့ချုပ်ပေးတာဒါတန်ဆေပါတင်တာတော့မဟုတ်ဘူးသူကလှုပ်ထားတာအဲ့ဒါတော့မဖို့ပြဘူးပေါ့နော်တခုကြောင့်ကံကြမ္မာကောင်းတဲ့ကံကြမ္မာကုန်သွားလို့ရှင်လည်းပဲတော့ပြောင်းလဲမှုတွေဖြစ်လာတတ်တယ်အဲ့တော့သူ အဲ့ဒီတတိယကတောင်းထိပြုတ်မှာသူရွှေတိုက်ရွှေရွှေတုံးတွေကမိသွေးကလေးတွေဖြစ်ကုန်အဲ့တော့မိသွေးကလေးတွေဖြစ်တော့သူအကြံကောင်းညံကောင်းရှိတဲ့မိတ်ဆွေတွေအကြံပေးတယ်အဲ့မိသွေးကလေးကိုဈေးပို့ထားပြီးတော့လူမြင်ကွဲမှာတော့ပုံထားလိုက်ကွာကိုဈေးဆိုင်ရှိမှာထားအဲ့တော့လူအရက်လေးမျက်နှာလူတွေလာလိမ့်မယ် မိသွေးကရောင်းတာလားလို့မေးလို့ရှင်အဲ့ဒါအရောင်းနဲ့နော်
Mene kansa de bogo la lo shen. Shwiri ba la ba lo shwiri cha yao ni ra rong lo me lo shen. Era. Tu gu. Xiao cha so yin ne tamay do lai. Mengi le su la chui ma do lai lo. Tu ka ne min shwiri piya ya me lo. Chang ao nyang ao pi. Era ne eri zi gu kri ma li di yao yao la. Xiao la re ka jara. E kri ma li ya. Hei, tu miyari ga tachari yao na. Ti angge ji ga ro, shwe dong ni yao ni da ba la lu. Tu miyasi re ma shwe ri ebe miyan. Era ne tu gu. En kwa dwa bi ro, chwe ma dao bi ro. Tu gu mi bi ro di mi dwe geri ya shwe pshet dwa. Eta lan si de. Tu ru san na mo no. Eta lan. Tu ye kutu ka nyo, piyam pshet dwa da. Dusura ro udama chao se le kaun ne a o se le kaun ne kanjama sura kaun ne kha kaun ju pi de lu be so de kha ma le be so ju ga pi dat de bo so ju pi dat de ari ba ari kleima le go mi pyu pi do tu kan kaun lu shwe de ga mi twe ga phit twa ra ha pyan pi do shwe phit twa ra Dari kelima li pilu si na shui pshite. Tu ba tu yu e na shui me pshifu. Era le si dire. Pouna sure le dama de yao ha. Shendari bau drago. Sonde na kalaite. Tu dwe tmen la bu ya ne vido. Shendari bau drago lura dana po. No. Erima. Tmen sa za ne le roma e. Tu korai ngale shindari buddha go to buri mienet mienet hum. Lu siri bari kalai de. Tu e nga de kama le. Tu de chela re hari u kalai de. Chui le shindari buddha go lao lai de. Eri kudu ane biro chupi biro. Tu chon ye ta re miji geri ya shui geri pshiko. Pabilo pshitung so shindari buddha ga tama baka ta la re chen pshilu. Abdama lu andi de chain ni ma lu le ya de kha ma tu lu ye yin ne ga tara de ya shin da ri buddha ye tan shin sin je de sait tha ne paung sat mi lai de kha ja lo yi chi ke ya shwe phit twa shwe phit pyaung twa to do shwe phit de so de law shwe ri ga tait tait pung phwat tha lo ga ma ya u li a ra ne bi yin ji si twa bi lo tan na u tin ya Tu lege ni atanji, tege eri ha, gono shui pshin ni ba re sa. Pijin ni a chikai ni, chikai mi ro. Leri lupi ro, eri shui ge eri gu yu kai na. Nanyi bhi ma bong kai na. Ero la yu re kao ni a ha, tu pijin ni ye, pong no kan no jau, bhi ji ge eri ha, shui ge eri pshin ba re sa, ma lai de ka, bhi ji ge bhi an pshin to a ta re. Now jara arilu mo bu pouna ye kutu kanyam phita lo so bi lo pouna pisi ni ne ma ma shwe phite nai yin bin pon lai de ka shwe bu ji a chi chi phit do thi pyo ma de law chan da de lu shi la ma shi bu so lo a ra tu ko ai ni ba ba tathe bwa pe lai de kutu a ni chin chu pe da a ra kutu a le chu pe de lo a kutu a le chu pe da de ko no shin ne ka si ra na A lukang buku ye tan shen shen jeh mu. Ya thare pisi ga. Dayyata pisi ya thare pisi. Thi chong to ma song lu shi. Thi thare ma chupi re lu shwa shi re. Cha chen chupi re. Ye ji ga shwe pshite shwa pshanai ma re. Ye ji re ma le shwe ya shi ra go. No. Shwe du ni re du le jwa la. Ye ji re ma shwe shi lu. Kudu kaya sula yin shui rong pshit dwara po. Kudu kaya swana pshit. Ero di boku jaro akudu ha chupi bhi sura pa pshit dong so. Boga nang wa papin kuran. Tu pisi yu sari haare. Solo ra sanita saniya akonu tu boku.
Jasigon, Sania Algon, Berry Ta Berry a Bogon. To be see, Sunday Berry, a gonna be a sigon. A shuriga conalo, be do get a chico. A ma shide ha, a little shit. Ti Bale Lady, Tamuji Mare Bale Lady, Papiago knows, Wazi Ripchico. Tamu machine, Wazi Ripchit. Ting of Yari, a papiago knows, Uchangue Ripchico. Kukima, Janet, we did to do Pieta, no? The Seru Chatu Net, we did. Ada, Uchangue Ripchico, not. Now the car. A muetare, very sunny, Wame Jueri, no aria. Quana sanari pide, a chugani pigone. Rocupa in Saina do look up pigeon or three sunny, but a quiet out the lupin. No? A man or two dead of captured. Two chowana will be a pure, three sun dogayota, two loaded agu to John, three sun, quana sana yara mohofu. อึลุผิดတာတော့မဟုတ်ဘူးသို့တော့သူ့ပိုင်ဆိုင်မှုမှာဖြစ်တဲ့တရိษံနေရာအဲ့လိုဖြစ်ကုန်ဖြစ်တာတော့တခြားအကြောင်းကြောင့်ဖြစ်မှာပေါ့နော်အဲ့တော့သူ့အကုသို့ကြောင့်တရိษံကအဲ့လိုဖြစ်ရတယ်ဆိုရင်မတရားဘူးလေလူတယောက်ရဲ့အကုသို့လုံးတဲ့လူကတယောက်ခံရတဲ့လူကတယောက်ဖြစ်နေမှာပေါ့အဲ့လိုတော့မဟုတ်ဘူးအဲ့သူအကြောင်းနဲ့သူဖြစ်အဲ့လို ကိုယ်ပိုင်နဲ့ပစ္စည်းတွေဟာပစ္စည်းယူရင်းလာတယ်တဲ့နံပါတ်10ကျတော့အထဝတ္တအခါရဏိအခိတဟတိပါဝကောကိုယ်အိမ်မှာမီလောင်ခံရတယ်မီလောင်ခံရတယ်အဲ့တော့မီလောင်ခံရတဲ့ဆိုတဲ့အချိန်မှာတစ်နှစ်ထဲပဲနှစ်ကြိမ်သုံးကြိမ်မီလောင်ခံရတယ် နောက်ဆုံးမှာတချမ်းမီးလောင်တာတွေမရှိဘဲနဲ့ကိုယ်မှာမိုးချိုးကြပြီးတော့မီးလောင်တယ်။လောင်မီးကြတယ်ဆိုတာရှိဘူးလေ။ရှိတယ်နော်။မိုးရွာတဲ့အခါမှာလောင်မီးကြတယ်ဆိုတာသူ့သူမီးတော့ကဖြစ်လာ။ဖြစ်လာပြီးတော့လောင်တယ်။မိုးချိုးပြစ်တယ်လောင်မီးကြတယ်။အဲ့ဒါမျိုးတွေ အခုတို့ကြိုးပေးလာလို့ရှိရင်ဖြစ်တတ်တယ်အဲ့တော့ဆိုလိုတာကသူ့တဘောဝါအတိုင်းမီးဆိုတာဖြစ်ပေါ်လာတတ်တယ်အဲ့ဒီဖြစ်ပေါ်လာပြီးတော့ဒါကိုလောင်မီးလို့ခေါ်တယ်လောင်မီးကြတယ်ဆိုဘယ်သူမှမရှိတာမဟုတ်ဘူးသူကသူမီးထတောက်တယ်အခုခေတ်တော့ဘာလို့ပုံနကတိုက်တယ်လို့ဘာလို့လဲပြောကြတယ် ဖြစ်တဲ့တယ် ဘသူမှရှို့တာမဟုတ်ပဲနဲ့တော်သူမိထတော့တာတိခက်မှလဲကြာဘူးလေဖြစ်တတ်လေအဲ့လိုဖြစ်တတ်တယ်အဲ့ဒါလောင်မီးလို့ခေါ်တယ်လောင်မီးကြတယ်လို့ခေါ်တယ်ရှို့တဲ့လူမရှိဘူးတော်သူမိထတော့ပြီးရှိတဲ့လေကုန်မီးလောင်တော့ပြောနေဖြစ်တတ်တယ်အဲ့ဒါဟာတန်ဆေပါလို့သူဆိုလိုတာပေါ့နော် ဒီတန်ဆေပါဟာမပြင်းမတိုက်တဲ့ပုဂ္ဂိုလ်ပြင်းမလို့ရှိရင်ဒီဘဝမှာပဲလဲကြုံတတ်တယ်အတိတ်ဘဝတော့ငါအကုသိုလ်တွေလှုပ်လာလို့အဲ့ဒီအကုသိုလ်တွေကအကျိုးပေးခြင်းကြတဲ့အခါမှာလည်းဒါမျိုးကြုံတတ်တယ်လို့ဒီလိုပဲမှားရမှာနော်ကောင်းတာမှမဟုတ်တာအဆိုးကြီးပဲအဲ့လိုခံအဲ့ဒါဆိုလို့တယ်အဲ့တော့ဒီဘဝမှာတော့အဆိုးဆုံးနေတန်ဆေပါနဲ့ကြုံတွေ့ပြီးတော့အဲ့ဒီပုဂ္ဂိုလ်
Nawa drama, diwalu de agudua. Kayada bira, topinyo, nidian, toba bisadi. Ma bimare de bugu, bimare, dinya, kemere buguha. Diwa dikana, de sondore kama, gayema dopia dire. A pitan semune, chone, a pin, they all like all do the meowdo. Tadiwa agudu ye, chudiadi. Erago tanseva do. Yes, of ya hor. Shima mogulan, a dakamune, but the bido. Shima mogulan good, that de buguri, that kind of buguria. Bindan surani, then bido, do let that so yard. Rane, jambiabi, jambu bido, yes, of ya. ตรอกองสรมาปิ่มมายาบุปิ่มมาลุษิ่งเอ้อมิวรีจုံดัดเด้ลุฮ้อล่ะเนาะจုံอัดดัดเด้ลุฮ้อล่ะตะชุกกิษาฤกะสุบะสุปานาติปาฏะอมุปิ่ลุษิ่งงะเยจะเด้ลุเมษะพะยะบ่ฮ้อบุเอ้อลุ ปานาติปาฏะอมุติงะเยไนဖြစ်စေနိုင်သည်ပြိတ္တဘောဟာဖြစ်စေနိုင်သည်တရိစ္ဆာန်ဘောဟာကိုဖြစ်စေနိုင်သည်တို့ဖြစ်စေနိုင်သည်ဆိုတာဖြစ်ရမယ်လို့ပြောတာမဟုတ်ဘူးတခြားအကြောင်းအကျိုးတွေရှိသေးတယ်လို့ဆိုလိုတယ်เนาะမြတ်စွာဘုရားအဲ့ဒါတွေကိုဒက်ဖနိတ်တယ်လीမဟုတ်ဘူးပဲတော့မှာအဲတေချာဘောဟောတာတော့အမေတတ်တယ် အမေတတ်ရင်တေတိချမဲ့မှာငရဲ့ကြမှာတေချရတယ်အဲ့ဒါကိုအနန္တရိယကံလို့အနန္တရိယဆိုတာတေတိချမဲ့မှာနောက်ဘုရားမချဘူးနောက်ဘုရားတစ်ခုချမချမှာမဟုတ်ဘူးတေတိချမဲ့မှာတေချဖို့ငရဲ့ကြမဲ့ကံတော့အမေတတ်တယ်အဖေတတ်တယ်ယဟန္တာတတ်တယ်ဖရာသွေးစေတဲ့အောင်လုပ်တယ်တန်ခါသင်ခွဲတယ်အဲ့ဒါအဲ့ဒါကံကြီးထိုက်တယ်လို့ခေါ်တယ်အဲ့ဒါမျိုးကတော့တေချဖို့ ฉันเนี่ยหาฤดูเตชะบอกหลุเนี่ยสอบอย่างหมอผิดไหนเดหรือฮอดาผิดอ่ะแม้หลุเปล่าล่ะไม่ผู้เมบีเนี่ยฮอดามัสบีหมอผู้ถ้าอดีตเดเวชิเมบีเนี่ยมัสบีไม่ถูกเนาะเออเจ้าญีญุลุษิผิดตัวแล้วไอ้หลุปานาธิปัตตะนี่เลิกไปแล้วงะเยไม่จ่าได้ดูก็ชีเตได้กู ဘာဖြစ်လို့ဆိုဇာရဲမှာဇာရဲမှာဖြတ်သွားပြီလူဆိုတာဟိုကုသကံဆိုတာရှိသေးတယ်လေဥပမာတစ်ခုပြောမယ်ဆိုရင်တံပတာထိကဆိုတဲ့နှစ်ပေါင်း90တည်ရန်ကြတဲ့လူတွေကိုဆက်ဖြတ်ပြီးတော့တတ်တဲ့လူသက်သမားကြီးဟာအနှစ်90အမှုထမ်းလာတာလူပေါင်းများစွာတတ်ဇာတုကပြုတ်တဲ့နေ့မှာ ရှင်သာရိပုတ္တရာကသူ့ကိုချီးမြှောက်လို့ရှင်သာရိပုတ္တရာတရားနာလဲရတဲ့အခါမှာသူစိတ်ထဲမှာစိတ်နှလုံးအေးချမ်းသွားတယ်အဲ့ဒီနေ့မှာပဲသူသေဆုံးသွားတော့သူကဒုတိယနာပြေရောက်သွားတယ်နော်အဲ့တော့ရှင်သာရိပုတ္တရာနဲ့တွေ့လို့တရားနာလဲရလို့ကုသကောင်းမှုလုပ်လိုက်လို့အဲ့ဒီကုသိုလ်လေးကဝင်းကယ်လိုက်တာ เนี่ยบางงาเสร็จหลุตัดละได้อกุตุกังอโจไม่ไปหรอกไม่เข้าผู้อขွင့်ยี้ไม่ยะไล่ตาโหอู้ตัวละเลยบอกตากุตุกังเนี่ยอกุตุกังนี่กุตุกังก็อู้ยิงกุตุก็จุบไปมั้ยอกุตุกังก็อู้ยิงอกุตุก็จุบไปตาจังว่าไอ้เราก็จ้องปิดไปแล้วเตกานี่อี้จี้เลยเลยบอกจ้ะอะมาก็อี้จี้ล่ะไม่เข้าผู้ โอ้เตกานิกังก็อสงชัดไปตัดเด้บ่แล้วเตกานิมันลุกผู้เราไม่จู้ซาเนี่ยอี้จี้เลยสรุปเป็นรู้เตมันมาไม่ติดเว้ยเนี่ยบ่รู้ลุกตัวอ่ะจุติ่นพี่แล้วลุกท่าอ๋อจุติ่นพี่แล้วตากุตุกองผู้เว้ยใส่กลัวเตกานิมันลุกไปแล้วตัวใส่กูไม่ยินเลยเนี่ยเป็นรู้เตมันแล้วไม่ติดเป้ฉิ่งเตมันแล้วไม่ติดเอาเหรอมะล่ะเออจุติ่นพี่แล้วลุกท่าล่ะกุตุกองผู้ซา เยรันตริฐาลงเนี่ยกัมมันลิกะมีพยาจีจ้ะรอกอตระมินีเนี่ยด้วยเพ่พี่รออัตริตะฐานะหลุจีนี่หลุเด้ฤทธิ์เนี่ยเนี่ยแหละเพ
พยาธิอาณาเรจองตัวเรหลุเรตันเนนั่นเนาะเป็นเนตางาเรหลุเรตันเนหลุตลอดตีเรกะจรอวิจิงเงยยောက်ตัวเรบาผิดหลุเลยตัวใต้ๆปုံเป็ดหมู่ฤดิคูจุลุไม่ดาโกพยินเนี่ยแหละคัดอาอาสุตุเล่งไล่ตัวเล่งไล่เสพพยากิษาตะคูปอละตุเล่งไล่ လိန်လိုက်ပြီးတော့သူကသူစိတ်မကောင်းဖြစ်ပြီးတော့တေးတော့အဲ့ဒီစိတ်မကောင်းတဲ့စိတ်နဲ့တေးတော့သူကငရဲရောက်တာသို့တော့ကြာရှိအဲ့ဒီအကုသို့ကံကအကျိုးမပေးနိုင်ဘူးသူလုံးခဲ့တဲ့ကုသို့ကံတွေကအာကောင်းတော့သူကနှက်ပြေရောက်တာတပတ်ဖယ်ခံရတယ်ဒီလိုလည်းရှိတယ်နော်ဒီလိုလည်းရှိတယ်ဒါကြောင့်မို့လို့ကုသို့ကံကအာကောင်းရင်ကုသို့ကအကျိုးပေးသွားတယ် တခုမှတ်ထားဖို့ရတာကုသိုလ်ကံကအကောင်းရင်ကုသိုလ်ကအကျိုးပေးမယ်အကုသိုလ်ကံအကောင်းနေရင်အကုသိုလ်အကျိုးပေးမယ်ဒါကတခုအဲ့ဒီထဲမှာပဲကုသိုလ်ကံကအမကောင်းမိမယ်လို့အခွင့်ရရရင်သူကအရင်ကျိုးပေးမယ်ကုသိုလ်ကံကအခွင့်ရရတယ်ဒါပေမဲ့အာကောင်းကြီးတော့မဟုတ်ဘူးခွင့်ရရရင်သူကကျိုးပေးမယ်ကုသိုလ်ကံကအခွင့်ရရရင်ကုသိုလ်ကံအကျိုးပေးမယ်အကုသိုလ်ကံကအခွင့်ရရရင်အကုသိုလ်အကျိုးပေးတယ် ခွင့်ရတဲ့ဟာအကျိုးပေးသွားတယ်အကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေချမ်းစွာရှိတယ်နော်အဲ့တော့ကံကြမ္မာနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတာမှတ်သားစရာလေးလူတယောက်ဟာအဆိုးတွေကြီးပဲလုပ်တဲ့လူတယောက်ရှိတယ်အကောင်းမရှိတဲ့လူတယောက်ရှိလူတယောက်ကတော့ကောင်းတာတွေပြန်ပြန်လုပ်တယ်ဒါပေမဲ့လို့ပုရုဇေသဘာဝလည်းအောင်မကောင်းတာလည်းလုပ်တယ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ဟာ ကောင်းတာမလုပ်ဘဲနဲ့မကောင်းတာတွေလုပ်တဲ့ပုဂ္ဂိုလ်ဟာအပြည့်ဝအကုသိုလ်ခံရတယ်။အေးတစ်ခါတည်းမကောင်းတာလုပ်ပေမဲ့လို့ကောင်းတာတွေများများလုပ်ထားတဲ့ပုဂ္ဂိုလ်ကြတော့လုံးဝမခံရဘဲနဲ့အကုသိုလ်ရဲ့အကျိုးလုံးဝမခံရတဲ့ပုဂ္ဂိုလ်လည်းရှိတယ်။အဲ့ဒါကိုမြတ်စွာဘုရားကဥပမာပေးထား။စားခွက်နဲ့ဥပမာပေးထား။စီဝီဒီလုံးတော့စားခဲ့တဲ့ခဲကိုကော်ဖီပကံနဲ့ထက် ကော်ဖီပကံပြေးလာအောင်ရေးထည့်အဲ့ဒီစားခဲ့ရကော်ဖီပကံနဲ့ထည့်လိုက်ရေးဟာတောက်မဖြစ်လောက်ငမ်းမယ်ဒီစားခဲ့ရစီဝီတီလုံးလောက်စားခဲ့ရကော်ဖီပကံတော့တင်ရှိတဲ့ရေးဆိုရင်တောက်မဖြစ်အောင်ငမ်းမယ်အဲရေအိုးတိုးစားတဲ့မှာထည့်လိုက်မယ်ဆိုရင်အဲ့စားခဲ့ရဘာမှမရှိတော့ဘာဖြစ်လို့ရှင်းများသွားတာလေရှင်းနေရင်ငမ်းမယ်ရေးပြရင်မငမ်းတော့ ဆပ်ပါမှန်တော့မသိလိုက်တော့အဲ့ဒါလိုပဲကုသိုလ်များနေတဲ့ပုဂ္ဂိုလ်တယောက်ဟာအကုသိုလ်ကနည်းနည်းလေးပဲပျောက်သွားတယ်လို့သူတို့ဆိုလို့အကျိုးပေးဖို့မပေါ်လာနိုင်ဘူးတဲ့ကန္တရားဆိုများသောအပြင်လူတွေကကံကံနဲ့ပြောနေတာအတိတ်ကံကိုပြောနေကြတာကိုလုံးနေတာအကောင်းဆုံးဆိုလာဒါပဲသိဖို့လိုတယ်နော် ကံအကျိုးပေးပြီဆိုမှငါကံမကောင်းဘူးငါကံကောင်းနေနဲ့တွေ့နေကြတာမင်းကိုလုံးနေတဲ့အချိန်မှာကံကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားဒါပဲတွေ့ဖို့လိုတယ်ကံကောင်းခြင်းမကောင်းခြင်းကကိုလုံးတဲ့အလုပ်ပြစ်စပံလုံးနေတဲ့အလုပ်နဲ့ပူးဆိုင်အတိတ်ကဟာကိုပြင်လို့မရဘူးအတိတ်ကဟာကိုဆွဲပြီးတော့လူတွေက ကိုယ်လုံးတဲ့အလုပ်ကိုပဲကိုယ်ဆစ်ဆဲနေပေါ့နော်အခုလုံးနေတာအကောင်းလားဆိုလာဒါပဲကြည့်ရမှာဖြစ်တယ်အဲဒါကြောင့်မကောင်းမှုအကုသိုလ်ဆိုတာလည်းပဲပြစ်ဒဏ်ခတ်တတ်တယ်လောကကြီးမှာအချုပ်မှတ်လိုက်ရမယ်ဆိုရင်ဆိုးကျိုးမှန်သမျှသည်အကုသိုလ်ရဲ့အပြစ်အကုသိုလ်ရဲ့အကျိုးလူတွေခံရတဲ့ဆိုးကျိုးဒုက္ခဒုက္ခမှန်သမျှသည်အကုသိုလ်ရဲ့အကျိုး เนาะฉันตาเสียไส้ฉันตาเสียทุกข์มันเนี่ยดีกุตุเยอโจถ้าอ่อนี่อย่ามาตบเตยอ่ะกุตุก็โซจุไปได้ไม่ใช่อกุตุก็แลก้าวจุไปได้ไม่ใช่เปลี่ยนโซจุไปไปถ้าอ่อเตชะบ่ไปเอ้อหลุมัตตาถาพี่รอโกบวชนิเสบวชมาก้าวญินโซจิน ကံကောင်းရင်ကံဆိုးခြင်းကိုကိုယ့်အကူသေးသေးချာချာဆုံးဖြတ်ပြီးတော့မကောင်းတဲ့ကံတွေကိုရှောင်ဖို့ကောင်းတဲ့အလုပ်တွေကိုလုပ်ဖို့
진전 주고 보암야 아토 나이냐 바세 공들이 시대차야 심폐야 야루이로로디 덤바디냐 야시마 달린 네번 찬다고 염모 뷰나이 바도저 덤바디냐 야시디야 시단자리에 덤바디비 신진바 Pulujaya, Amada Dana, Tamada Dana, Daya Alurogo, Piluja Bagoi, Daya Domiago, Yodilimiaswa, Mamadada, Ayun Tali, Najaja Bagoi, Daya Domiago. Tadaba Wotu, Suturupin, Udoja Bagoi, Yene Yaku, Ato Pilo Yado, Ikamu, Igudo Sududi, Nevan Chana E, Ajahn Taupan, Shiba Zedri, Ikamu E, Poba Gago, Abhiyapha, Apophwa, Semyonya Diroa, Kudumya, Wenga Bhagoi, Tadana Rosauna, Loka Sauna Dua, Kudumya, Wenga Bhagoi, Tonsa Debo, Chani Gondo, Tonsa Pyaswa, Tadwa Dodi, Kudu Amya, Kodi Yaja Goni Pshivi, Kusai Napsya, Chana Jati, Pshija Vade Gondari.